နယူးဇီလန်နိုင်ငံဩကလန်မြို့မှာရှိတဲ့ကာစီနိုရုံအဆောက်အဝင်းတွေကစားလုံဆဲကွန်ဗင်းရှင်းစင်တာတစ်ခုမှာဖြစ်ပွားနေတဲ့အကြီးစားမီးလောင်ကျွမ်းမှုဟာစတင်လောင်ကျွမ်းပြီးတရနီးပါးကြာတဲ့အထိလောင်ကျွမ်းနေစေလို့သိရပါတယ်။အဲ့ဒီနေရာကနေနိုင်ငံရဲ့အကြီးဆုံးမြို့ဖြစ်တဲ့ဩကလန်မြို့အနှံ့ကိုမိโกလုံးကြီးတွေမှုတ်ထုတ်နေရကြောင်းအော်တိုဘားလ23ရက်နေ့မှာလမ်းတွေကိုပိတ်ခြားတယ်လို့သိရပါတယ်။နယူးဇီလန်ဝန်ကြီးချုပ်ဂျာစင်နာအာရန်ဟာမိလောင်ကျွမ်းနေတဲ့အဲ့ဒီကွန်ဗင်းရှင်းစင်တာနဲ့မင်းငိမ့်တက်နေတဲ့အရေးပေါ်ဝန်ထမ်းတွေစီတွားရောက်ခဲ့ပါတယ်။ဒါအပြင်အဲ့ဒီ convention center အစင်းသစ်မဖြစ်သေးတော့အေးပတ်ထဲသည့်စီဝေးကိုအစီအစဉ်အတိုင်းလက်ခံကျင်းပသွားမယ်လို့သတင်းစာရှင်းလင်းပွဲတစ်ခုမှာပြောကြားခဲ့ပါတယ်။2020ခုနှစ်အာရှပစိဘိတ်စီးပွားရေးပူးပေါင်းဆောင်ရွက်မှုအဖွဲ့အစည်းအေးပတ်ထဲသည့်စီဝေးတွင်အသင့်ဖြစ်ဖွယ်မရှိဘူးလို့ဩကလန်မြို့တော်ဝင်ကနယူးဇီလန်ဟဲရော့သတင်းစာကိုပြောကြားခဲ့ပြီးနောက်မှာအာရန်ကအခုလိုပြောဆိုခဲ့တာပါ။အော်တိုဘာလ22ရက်နေ့ကနေ့လယ်စာစတင်နောက်မှာမီးလောင်ကျွမ်းမှုဖြစ်ပွားခဲ့တာကြောင့်ဟိုတယ်တွေကာစီနိုယုံတွေနဲ့စားသောက်ဆိုင်တွေအပါအဝင် Sky City Entertainment Group အစအဝင်ထဲမှာရှိနေတဲ့သူတွေကိုဘေးလွယာကိုရွှေ့ပြောင်းပေးကြရပြီးမိသက်ရင်25စီးနဲ့အပူတပြင်းမိငိမ့်တက်ခဲ့ရတာဖြစ်တယ်လို့သိရပါတယ်။အထက်တစ်ထပ်ကို3မီတာ8000ခွဲကျော်ရှိပြီးနယူးဇီလန်ဒေါ်လာ903သန်းအကုန်ကျခံတည်ဆောက်နေတဲ့ Sky City Convention Center ဟာနယူးဇီလန်ရဲ့တည်ဆောက်ဆဲဆောက်လုပ်ရေးလုပ်ငန်းစီမံကိန်းတွေထဲမှာအကြီးဆုံးအဖြစ်သတ်မှတ်ခံထားပါတယ်။နယူးဇီလန်ကာစီနိုလုပ်ငန်း Sky City Entertainment Group ကပိုင်ဆိုင်တဲ့အဲ့ဒီ Convention Center ကိုတော့နိုင်ငံရဲ့အကြီးဆုံးဆောက်လုပ်ရေးကုမ္ပဏီကြီး Fletcher Building ကတည်ဆောက်နေရလို့သိရပါတယ်။